လေးစောပါဒီကနေ့နိုဝင်ဘာလ18ရက်နေ့နရီစီယာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မအင်မြတ်ခန့်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့မင်းပြဆေးရုံကိုစစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တဲ့ဆိုတဲ့သတင်းပေါက်တော်မြို့မှာဒေသခံအရဲသား20လောက်ကိုစစ်ကောင်စီကတပ်ဖြတ်ခဲ့တဲ့ဆိုတဲ့သတင်းနဲ့ပေါက်တော်မြို့အထက်တန်းကျောင်းကဆရာမ10ယောက်အပါအဝင်ဒေသခံအရဲသား50လောက်ကိုဒေသခံတွေအဖြစ်စစ်ကောင်စီကဖမ်းဆီးထားတဲ့ဆိုတဲ့သတင်းအပြင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင်။မင်းပြမျိုးကပြည်သူစေယုံကိုမင်းပြအခြေစိုက်စစ်ကောင်စီတပ်ရင်းတွေကမနေ့ညကလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တာကြောင့်စေယုံထိခိုက်ပျက်စီးသွားတယ်လို့သိရပါတယ်။မနေ့ကနိုဝင်ဘာလ18ရက်နေ့ည9နာရီလောက်မှာစစ်ကောင်စီတပ်သားတွေဟာမင်းပြမျိုးတွေကိုလှည့်လည်ပြီးတော့တပ်နဲ့တွေနဲ့ပစ်ခတ်ခဲ့တယ်လို့လူနေအိမ်တွေအစိုးရအဆောက်အဦတွေအပါအဝင်စေယုံတွေကိုလည်းပစ်ခတ်ခဲ့တယ်လို့ဆိုပါတယ်။လနဲ့ကြီးကြေကြလို့ခွေးစိတ်ခဲပျက်စီးသွားပေမဲ့ကံကောင်းစွာနဲ့လူနာတွေထိခိုက်ဒဏ်ရာရရှိတာမရှိဘူးလို့သိရပါရယ်အခုလို့ဆေးရုံအပါအဝင်လူနေမျိုးပေါ်ကြီးဝါတွေကိုမင်းပြကျင်းနောက်ပေါ်မှာတက်ဆွဲထားတဲ့စစ်တပ်ကတမင်တကာပြစ်ခတ်ခဲ့တာဖြစ်တယ်လို့ဒေသခံတွေကပြောဆိုပါရယ်မင်းပြဆေးရုံဟာကတင်50ဆက်ဆေးရုံဖြစ်ပြီးတော့မင်းပြဒေသခံတွေအပါအဝင်ပေါက်တော်မြေပုံနဲ့မြောက်ဦးမျိုးနွယ်တွေကဒေသခံတွေမှာအားကိုးအားထားပြုနေရတဲ့ဆေးရုံတစ်ခုဖြစ်ပါရယ်မင်းညားကလည်းစစ်သားတွေဟာမြို့တွေကိုလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တယ်လို့လက်နက်ငယ်တွေနဲ့မြို့ပတ်ပြီးတော့အကြောင်းမဲ့ပစ်ခတ်ခဲ့တာကြောင့်တက်ကြီးပိုင်းမြို့သားတယောက်ဟာလည်းတေဆုံခဲ့ရပါတယ်။ပေါက်တော်မြို့မှာစစ်ကောင်စီတပ်ကရရက်ဆက်ဆက်တက်ဖြတ်ခဲ့တဲ့အတွက်ဒေသခံအရဲသား20လောက်တေဆုံခဲ့ရတယ်လို့သိရပါတယ်။မနေ့ကမကောက်ရသေးတဲ့အလောင်းတွေနဲ့ဖျားတောင်ကုန်းအနောက်ဘက်ဆောင်းတန်းတွေမှာလေလူ40လောက်ကိုစစ်ကောင်စီတပ်ကဖမ်းဆီးထားတာကိုတွေ့ရှိခဲ့ရတယ်လို့မျက်မြင်တယောက်ကပြောဆိုပါတယ်။အဲ့ဒီဖန်စီခံထားရသူတွေအထဲမှာတက်ကြီးပိုင်းအမျိုးသားတယောက်ဟာလည်းပြစ်သက်ခံရပြီးတေဆုံသွားတယ်လို့သူကပြောပါရယ်။နောက်ပိုင်းမှာလည်းမျိုးရဲပိတ်မိနေသူတွေကိုထပ်မံဖန်စီတာတွေကြောင့်ဖန်စီခံရတဲ့အရေးအတွက်ဟာတစားခံပြည်သူ50ကျော်ကနေ60လောက်အထိအနည်းဆုံးရှိနိုင်တယ်လို့ဒေသခံတွေကခံမှန်းပြောဆိုကြပါရယ်။တည်ဆုံးသူတွေရဲ့နေရက်နဲ့နာမည်တွေကိုအတိအကျမသိရသေးပေမဲ့လည်းတည်ဆုံးသူတွေအများစုဟာအမျိုးသမီးနဲ့လူငယ်တွေဖြစ်ကြတယ်လို့ဆိုပါရယ်။မနေ့ကညနေပိုင်းမှာကတော့အလောင်းတွေကိုမိတ္တကြိုခွင့်ရခဲ့တယ်လို့သိရပါဗျ။ပေါက်တော်မျိုးမရေစခန်းကိုရခိုင်တပ်တော် AA ကနိုဝင်ဘာလ15ရက်နေ့ညအချိန်မှာသိမ်းပိုက်ခဲ့ပြီးတဲ့နောက်တနေ့မှာတော့စီဟဲရင်တစီနဲ့ဇဲရည်ရင်နှစီတို့ကမြို့ကိုလာရောက်ပစ်ခတ်ခဲ့တာဖြစ်ပါတယ်။ပေါက်တော်မျိုးအတွင်မှာထိခိုက်သေးဆုံးမှုတွေနဲ့ပတ်သက်ပြီးတော့လက်တုံပြန်သွားမယ်လို့ရခိုင်တပ်တော် AA ကပြောဆိုထားပေမဲ့ဘယ်နှစ်ယောက်ထိခိုက်သေးဆုံးနေဆိုတာကိုတော့ AA အနေနဲ့ရောစစ်ကောင်စီကပါထုတ်ပြန်ပြောဆိုတာမရှိသေးပါဘူးရှင်။ပေါက်တော်မြို့အထက်တန်းကျောင်းမှာတာဝန်ကျနေတဲ့ဆရာမ10ယောက်အပါအဝင်ဒေသခံအရဲသား50လောက်ကိုတစားခံအဖြစ်စစ်ကောင်စီကဖမ်းဆီးထားတယ်လို့သိရပါတယ်။ပေါက်တော်မြို့အထက်တန်းကျောင်းကကျောင်းဆရာမ10ယောက်အပါအဝင်ဒေသခံအရဲသား50ကျော်လောက်ကိုတစားခံအဖြစ်ဖမ်းဆီးထားတယ်လို့ဒေသခံတွေကနေသိရပါတယ်။စစ်တပ်ကအထက်တန်းပြနဲ့အလေးတန်းပြကျောင်းဆရာမ10ယောက်ကိုနိုဝင်ဘာလ16ရက်နေ့ညနေပိုင်းမှာထပ်မံဖမ်းဆီးလိုက်တာဖြစ်ပါတယ်။ဆီယာမရီဟာပေါက်တော်မျိုးကလောကထိပ်ပံဖျားတောင်အနာမှာဖမ်းဆီးခံရတာဖြစ်တယ်လို့မြို့ခံမျိုးသမီးတယောက်ကနရီစီယာသတင်းဌာနကိုပြောပါရယ်ပေါက်တော်မျိုးကဒေသခံတွေကိုအဲ့ဒီနေ့နေ့လယ်ပိုင်းအတွင်းကထွက်ပြေးဖို့အတွက်စစ်ကောင်စီကပြောဆိုခဲ့ပြီးအဲ့ဒီအချိန်အတွင်းမှာအချိန်မီမျိုးပြင်ကိုထွက်မပြေးလိုက်နိုင်တာကြောင့်အခုလိုဖမ်းဆီးခံရတာဖြစ်တယ်လို့နောက်ထပ်ဒေသခံတယောက်ကပြောပါရယ်လောကထိပ်ပံဖေးရအနောက်ဘက်ဆောင်းတန်းမှာဖန်စီခံထားရတဲ့လူပေါင်း40ကျော်လဲရှိနေပြီးပြစ်ခတ်တက်ဖြတ်ခံရတာတွေလည်းရှိနေလို့ဖန်စီခံထားရသူတွေအတွက်စိုးရိမ်မိတယ်လို့ပေါက်တော်မျိုးခံတွေကပြောကြပါရယ်သူတို့တွေရဲ့အသေးစိတ်အချက်လက်တွေကိုနရီစရာအနေနဲ့စုံစမ်းနေစေဖြစ်လို့အတည်ပြုနိုင်ခြင်းတော့မရှိသေးပါဘူးလက်ရှိမှာပေါက်တော်မျိုးကိုစစ်ကောင်စီဘက်ကစစ်အင်အားထပ်ဖြည့်တာတွေရှိနေတယ်လို့သိရပါရယ်ဒီကနေ့ရဲ့နောက်ဆုံးရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာပါဆက်လက်ပြီးတော့ဒီတွင်နဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။တက္ကသိုလ်လေ့ကျင့်ရေးတက် UTC တွေမှာစစ်သင်တန်းကက်ရောက်ဖူးတဲ့ကျောင်းသားကျောင်းသူတွေရဲ့အချက်လက်တွေကိုစစ်ကောင်စီကကောက်ခံနေတယ်လို့သိရပါတယ်။တက္ကသိုလ်လေ့ကျင့်ရေးတက် UTC တွေမှာစစ်သင်တန်းတက်ရောက်ဖူးတဲ့ကျောင်းသားကျောင်းသူတွေရဲ့အချက်လက်တွေကိုစစ်ကောင်စီတောင်းခံနေတယ်လို့သိရပါတယ်။နိုင်ငံတော်လုံခြုံရေးအခြေအနေရလို့ဆိုပြီးတော့တက္ကသိုလ်ဒီဂရီကောလိပ်ကောလိပ်တွင်မှဖွင့်စည်းခဲ့တဲ့တက္ကသိုလ်လေ့ကျင့်ရေးတက် UTC တွင်မှစစ်သင်တန်းတက်ရောက်ဖူးတဲ့ကျောင်းသားကျောင်းသူတွေရဲ့အချက်လက်တွေကိုစစ်ကောင်စီကကွေရီဦးစီးရှုပ်ယုံကြည်
ဒီကနေ့ကတော့ဒီကရီကောလိပ်ကောလိပ်တွေအနေနဲ့ဒီဇင်ဘာလ16ရက်နေ့နောက်ဆုံးထားပေးပို့ဖို့ညွှန်ကြားထားတယ်လို့သိရပါတယ်။အဲ့ဒီအစီအရင်တွေကိုတက္ကသိုလ်ဒီကရီကောလိပ်ကောလိပ်တွေအနေနဲ့ဒီဇင်ဘာလ18ရက်နေ့နောက်ဆုံးထားပေးပို့ဖို့အကြောင်းကြားထားတာဖြစ်ပါတယ်။ တက္ကသိုလ်၄ကျင်းရဲ့တက်UDC တွေမှာစစ်တင်တဲ့တက်ရောက်ဖို့တဲ့2024ပြည့်နှစ်မတိုင်မီအထိကျောင်းသားကျောင်းသူတွေရဲ့ကိုယ်ရေးအချက်လက်တွေကိုအစင်မြင့်ပညာရေးဦးစီးဌာနရုံးချုပ်မြေပြည်တော်ကိုပြဖို့ရမယ်လို့ညွှန်ကြားရေးမှုရှုပ်ကိုစားဒေါက်တာတန်တန်ဝင်းဒုတိယညွှန်ကြားရေးမှုရှုပ်ကစာရေးထုတ်ပြန်ထားတာဖြစ်ပါတယ်။မြန်မာနိုင်ငံမြောက်ပိုင်းမှာတရားမဝင်နေထိုင်ကြတဲ့တရုတ်နိုင်ငံသားတွေ
ြထားပါတယ်။မြန်မာနိုင်ငံမြောက်ပိုင်းမှာတရားမဝင်နေထိုင်နေတဲ့တရုတ်နိုင်ငံသားတွေကိုဒီဇင်ဘာလ31ရက်နေ့နောက်ဆုံးထားပြီးပြန်လာဖို့ယူနန်ပြည်နယ်ရေးကတိုက်တွန်းထားပါတယ်။အခုနှစ်ကုန်ဒီဇင်ဘာလ31ရက်နေ့နောက်ဆုံးထားပြီးတော့တရုတ်နိုင်ငံကိုပြန်လာကြဖို့ယူနန်ရေးကတိုက်တွန်းထားတာဖြစ်တယ်လို့ Global Times သတင်းစာမှာရေးသားဖော်ပြထားပါတယ်။ပြီးခဲ့တဲ့နိုဝင်ဘာလ14ရက်နေ့ကဖော်ပြခဲ့တဲ့သတင်းမှာယူနန်ပြည်နယ်အနောက်တောင်ပိုင်းပေါ့ရှန်ခရိုင်ရေးကကျညာချက်တရဲ့ထုတ်ပြန်ခဲ့ရမှာတရုတ်ပြည်သူတွေရဲ့အသက်အိုးအိမ်လုံခြုံရေးအတွက်တရားမဝင် online ငွေလိမ်လေမှုတွေကိုထိထိရောက်ရောက်နှိမ့်နှင်းနိုင်ဖို့အတွက်မြန်မာနိုင်ငံမြောက်ပိုင်းမှာတရားမဝင်နေထိုင်နေကြတဲ့တရုတ်နိုင်ငံသားတွေနိုင်ငံတည်းပြန်လာကြဖို့တိုက်တွန်းထားတယ်လို့ဆိုပါတယ်။ပြန်မလာမီ9ရက်ကြိုတင်ပြီးတော့ရဲစီဖုံးဆက်အသိပေးအကြောင်းကြားရမှာဖြစ်ပြီးတရုတ်နိုင်ငံဘက်ကိုရောက်ရှိတဲ့အခါမှာရဲစခန်းကိုလာရောက်ပြီးတရင်ပြေးပို့ရမယ်လို့သိရပါတယ်။ကျူတင်တင်ပေးဖို့ပြီးတမက်ရက်အတွင်းဆန္ဒအလျောက်ပြန်လာသူတွေကိုဥပဒေအရပြည်တံရှော့ပေါခွင့်ပေးမှာဖြစ်ပြီးဝင်ရောက်လာသူတွေရဲ့မြန်မာနိုင်ငံအတွင်းနေထိုင်စဉ်လုံဆောင်မှုနဲ့အခြေအနေပေါ်မူတည်လို့ပြည်တံကင်းလွတ်ခွင့်ပြုမယ်လို့ဆိုပါတယ်။အခုတိုက်တွန်းချက်ကိုလက်မခံသူတွေနဲ့တရားမဝင်လုံဆောင်မှုတွေကိုအမှန်အတိုင်းဝန်မခံသူတွေကိုတော့ဥပဒေအရထိရောက်စွာအရေးယူသွားမယ်လို့လည်းဆိုထားပါတယ်။မြန်မာနိုင်ငံအတွင်းတရားမဝင်နေထိုင်ပြီးဒီဇင်ဘာလ31ရက်နေ့အထိပြန်မလာကြတဲ့သူတွေကိုအိမ်ထောင်စုစည်းရင်းဖြတ်သိမ်းတာဘဏ်ကတ်တွေအွန်လိုင်းငွေပေးရှင်မှုတွေတရုတ်နိုင်ငံကဘဏ်ငွေစည်းရင်းပေးရှင်မှုလွှဲပြောင်းမှုရှင်းငွေနဲ့ငွေထုတ်ယူမှုအလုံးရုပ်သိမ်းမဲ့အပြင်မိုဘိုင်းဖုန်းစင်ကတ်တွေဖြတ်သိမ်းတာနဲ့စင်ကတ်နဲ့ဘဏ်ကတ်တွေနောက်ထပ်5နှစ်ထပ်မံလျှောက်ထားခွင့်မပြုတဲ့ပြည်တံတွေကိုရှာမဲ့မယ်လို့ဆိုထားပါတယ်ရှင်နော်ဝေးဇီးယားသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလည်းထူခြားတဲ့သတင်းတွေကိုဆက်လက်တင်ဆက်ပေးတော့မှာဖြစ်ပါသေး။နော်ဝေးဇီးယားသတင်းဌာနကထုတ်လွှင့်တဲ့သတင်းတွေကို www.norwegian.com မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့ Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါသေး။နော်ဝေးဇီးယားရုပ်သံကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျေးဇူးမှရှင်လန်းကြပါစေရှင်။